တိုဘာလ9ရက်တောက်ချန်နေတဲ့ခင်းအတွက်မြန်မာနဲ့ကမ္ဘာတဝန်းကနောက်ဆုံးရသတင်းကိုပြသပေးပါမယ်။ကျွန်တော်ဦးပြပါ။မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်သူရောသေဆုံးသူတွေထပ်တိုးလာနေပါတယ်။အောက်တိုဘာ10ရက်ညပိုင်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာ COVID အသစ်ကူးစက်သူလူနာ1012ဦးရှိပါတယ်။ဒါကြောင့်လက်ရှိမြန်မာနိုင်ငံမှာကိုဗစ်ကူးစက်သူစုစုပေါင်း 22,445 ဦးရှိသွားပြီဖြစ်ပါတယ်။ဒါ့အပြင်သေဆုံးသူ25ဦးထိရှိခဲ့တာကြောင့်စုစုပေါင်းသေဆုံးသူ935ဦးထိရှိလာပြီလို့လည်းဖော်ပြပါတယ်။ဒီထဲမှာဆေးရုံကဆင်းခွင့်ရသူကလည်း982ဦးတိုးလာတာကြောင့်စုစုပေါင်းဆေးရုံကဆင်းခွင့်ရသူ6,366ဦးရှိလာပြီဖြစ်ပါတယ်။ဒါ့အပြင်အောက်တိုဘာ9ရက်ကတွေ့ရှိခဲ့တဲ့ဓာတ်ခွဲလူနာ1400ထဲမှာရန်ကုန်တိုင်းဒေသကြီးက1285ဦး၊မန္တလေးတိုင်းဒေသကြီးက25ဦး၊ရခိုင်ပြည်နယ်က9ဦး၊ပဲခူးတိုင်းဒေသကြီးက29ဦး၊ AOD တိုင်းဒေသကြီးက29ဦး၊မွန်ပြည်နယ်က19ဦး၊မကွေးနဲ့ရှမ်းမြောက်က4ဦး၊နေပြည်တော်နဲ့ရှမ်းပြည်တောင်ပိုင်းက9ဦးစီ၊ကချင်နဲ့ချင်းပြည်နယ်က2ဦးစီ၊စကိုင်းတိုင်းက9ဦး၊ကရင်က2ဦးတို့ဖြစ်တယ်လို့လဲဆိုပါတယ်။ဒီစီးရင်ရဆိုရင်အရင်ကကူးစက်မှုမြင့်တက်ခဲ့တဲ့ရခိုင်ပြည်နယ်မှာကူးစက်မှုကျဆင်းလာတာကိုတွေ့ရပြီးရန်ကုန်တိုင်းဒေသကြီးအတွင်းမှာကူးစက်မှုကတိုးလာတာကိုတွေ့ရပါတယ်။ရန်ကုန်မြို့မှာလာရောက်အလုပ်လုပ်ကြတဲ့ရခိုင်ပြည်နယ်ကထောင်ထဲချီတဲ့ရွှေပြောင်းအလုပ်သမားတွေအိမ်ပြန်ခြင်းပေမဲ့ကိုဗစ်ကံရောဂါကြောင့်လမ်းတွေပိတ်ထားရတဲ့အတွက်မပြန်ရဘဲအခက်အခဲတွေရင်ဆိုင်နေရပါတယ်။ရန်ကုန်မှာစင်ုံအလုပ်ယုံတွေကိုလည်းပိတ်ထားရတဲ့အတွက်အလုပ်မလုပ်ရတာကြောင့်ဝင်ငွေလည်းမရှိဖြစ်နေသလိုအခန်းခါဖို့မပေးနိုင်စောင့်ဝင်နေရင်းနဲ့လည်းအခက်ကြုံနေရပါတယ်။ဒီကြောင့် BBC သတင်းထောက်ဦးခိန်မြတ်ကျော်ကအခုလိုသတင်းပေးပို့ထားပါတယ်။ရခိုင်ပြည်နယ်ကနေရန်ကုန်ကိုလာအလုပ်လုပ်တဲ့ရွှေပြောင်းအလုပ်သမားက9000ခန့်ရှိနေပြီးအဲ့ဒီထဲကထောင်ထဲရှိတဲ့အလုပ်သမားတွေဟာစက်ရုံအလုပ်ယုံကိုပိတ်ထားတဲ့အတွက်ဝင်ငွေမရှိဖြစ်နေကြပြီးနေရထိုင်ရကအစအခက်ခဲအကြက်တက်ဖြစ်လာတာကြောင့်မိမိတို့ရဲ့နေရရခိုင်ကိုပြန်ချင်ကြပေမဲ့ကားလမ်းတွေကိုပိတ်ထားတာကြောင့်မပြန်နိုင်ပဲရန်ကုန်မှာအကြီးအကျယ်အခက်ခဲကြောက်ရွံ့နေကြရတယ်လို့သိရပါတယ်ဒီလိုအခက်ခဲတွေနဲ့ကျုံတွဲနေကြရတာကြောင့်အလုပ်သမား2000ခန့်လောက်ဟာရခိုင်ကိုပြန်ဖို့ဇင်းပေးထားတယ်လို့ရခိုင်အလုပ်သမားရေးကိုဆောင်ရွက်နေတဲ့ကိုပြာလာက BBC ကိုခုလိုပြောပါတယ်လက်ရှိရောင်မြို့မှာရခိုင်ကနေပြီးတော့ကျွန်တော်တို့ရှင်းပြလုပ်ပေးခေါ်တာပေါ့ဒီမှာရောင်မြို့မှာလာပြီးတော့ဟိုဝါလက်ချာနေတဲ့လူတွေသူဟာကိုဗစ်ကာလက6လနဲ့တနေ့တည်းရောက်လာပြီးတော့သူတို့ရဲ့ဆောင်းဝတ်နေဒါလုပ်ပိတ်ထားတဲ့ခါကျတော့ဟိုအင်္ဂါစီဆောင်းဝတ်နေအဆောင်ငါးစီအဲ့လိုမျိုးဒါကြီးပြင်းကျလာပါတယ်ပူပေါင်းပြီးတော့စင်ရောအကုန်လုံးပေါင်းလိုက်မယ်ဆိုရင်တော့2000ကျော်နေပါပြီသူကိုအဓိကများတဲ့နေရာတွေကတော့လိုင်းလာရရှိပြီးသားစိနာဥယျာဉ်ကျိုးတော့တော့တောင်းလကုံမြောက်ကလာကောင်းကလာအဆုံးမလေးရဆုံးမပါကိုအကုန်လုံးအဲ့ဒီထက်မှာစက်ယုံအလုံးယုံတွေမှာလာလုတဲ့မင်းကလေးတွေအတွက်အထူးစိုးရင်စရာဖြစ်နေတယ်လို့လည်းသူကပြောပါတယ်ကြောက်ဖြူမျိုးကနေရန်ကုန်ကိုအလုံးလာလုတဲ့မအေမိုးဆန်ကသူတို့ရဲ့ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြောပြတာကတော့လေကလုံးဝအဆင်ပြေအင်္ဂါခိုင်းနဲ့ရင်းကြီးကိုတော့လေအဆင်ပြေပြေကြုံနေရတာအများကြီးရှိတယ်။ဘာလို့လဲဆိုတော့ဒီမှာနေရတာအင်္ဂါခိုင်းနဲ့လေလုံးဝအဆင်ပြေဘူးဆိုတော့ကိုယ့်အမေကိုယ့်ဖေနဲ့ရောက်လို့ရှိရင်ဘလို့ပြစ်ပြစ်နေလဲတော့လေကအမေနဲ့ရောက်ပြီဆိုတော့ဆင်ပြေတာပေါ့။အခုလိုရခိုင်ကအလုသမားတွေရန်ကုန်မှာအခက်ခဲတွေနဲ့ကြုံတွေ့နေကြရတဲ့အတွက်အစိုးရအနေနဲ့ကားလမ်းတွေကိုယာယီဖွင့်ပေးဖို့လိုတယ်လို့ရန်ကုန်လေဝတီရခိတအသင်းဘော်ရဲ့ဒုဥက္ကဋ္ဌဥတင်လိုင်ကအခုလိုပြောပါတယ်ကျွန်တော်ကတော့အလုံးစုံဟိုနည်းနည်းတောက်ပါရှင်တာပေါ့နော်ပိတ်ကြတဲ့လမ်းကိုဖွင့်ပေးပါလို့တော့ကျွန်တော်တောက်ဆိုတာမဟုတ်ပါဘူးဆိုတော့လေဒီကိစ္စဒီမှာဖြစ်နေတဲ့အခက်အခဲကြံစည်နာကိုဖြေရှင်းဖို့ကြတော့အစိုးရအနေနဲ့3ရက်ဖြစ်ဖြစ်5ရက်ဖြစ်ဖြစ်ပေါ့နော်အဲ့လောက်တော့လမ်းကြောင်းလေးတစ်ခုဖွင့်ပေးစီရှင်တယ်ခင်ဗျအခုလက်ရှိဖြစ်ပေါ်နေတဲ့ COVID-19 ရောဂါကလေဘယ်ရှိမှရက်သွားမယ်ဆိုတာကိုမသိနိုင်တဲ့အတွက်နေဝေးကနေရန်ကုန်ကိုအလုလာလုသူတွေကတော့ချစ်မလေးပို့ပြီးအခက်ခဲတွေများစွာနဲ့ကျွန်တွဲလာရနိုင်တယ်လို့တုံးသက်သူတွေကပြောဆိုပါတယ်ခင်ဗျာကချင်ပြည်နယ်မြစ်ကြီးနားမြို့ပေါ်ရက်ွက်ဒီမှာဒုတိယအကြိမ်မဲဆင်းကံမှာကြီးစုသူတွေများတယ်လို့ရက်ွက်အုပ်ချုပ်ရေးမှုတွေကပြောပါတယ်ဒုတိယအကြိမ်မဲဆင်းတွေထပ်ကတ်ခဲ့ရမှာပထမအကြိမ်မဲဆင်းမှာပါပြီးမဲ့ဒုတိယအကြိမ်မှာပြန်မပေါ်မှာဆိုလို့လာကြည့်တဲ့လူတွေရှိနေတယ်လို့လည်းဆိုပါတယ်မဲဆင်းကတ်ထားတဲ့ပေါ်မဲဆန္ဒရှင်တွေရဲ့စိတ်ဝင်စားမှုနဲ့ပတ်သက်လို့တက်ကုန်းအုပ်ချုပ်ရေးမှူးဦးပေါ့နော်ကစိတ်ဝင်စားမှုကတော့အားကောင်းတယ်။ဒါပြလို့အားကောင်းတယ်ဆိုတော့ကျွန်တော်တို့တက်ကုန်းရက်ပက်မှာနည်းနည်းဒီကချင်နဲ့များတာပေါ့နော်။ကချင်များတော့သူတို့ကဒီကချင်ပါတီကိစ္စနည်းနည်းပုံလာကြည့်ကြနေတယ်ဗျ။အမှမဲပါမှာပါသူတိုင်းရင်သားအခွင့်အရေးပေါ့နော်။တချို့ချင်လည်းဇဝံတို့ပေါ့နော်။ဒါမျိုးတွေလည်းတိုင်းရင်သားကြီးရာနဲ့ပါမှာပါအဲ့ဒါမျိုးတွေပေါ့လာကြည့်ကြပါလေ။လက်ရှိအစိုးရကိုသဘောကျတဲ့လူတွေအများကြီးရှိတယ်လို့
အခုကျွန်တော်တို့တိုင်းသားပါတီကိုလည်းဒါတိုင်းသားသူတို့ကချင်ရှုတော့ဝင်ကြည့်တာပေါ့နော်အဲအဲ့ဒါမျိုးကချင်ရှုတော့ဝင်ကြည့်တဲ့အခါကျတော့စိတ်ဝင်စားတာပေါ့နော်ဒါကြောင့်နည်းနည်းချင်းနဲ့ဖြစ်လာမှာတော့အဲ့ဒါပြောတာမဲဆန္ဒရှင်တချို့ကတိုင်းသားဝင်ကြီးတွေကိုမဲပေးရမှာအရေးကြီးတယ်လို့တချို့မဲဆန္ဒရှင်တွေကတော့ဖြစ်လာမဲ့ကိုယ်စားလှယ်တောင်းတွေအနေနဲ့တိုင်းသားအရေးတွေကိုလည်းကြည့်ပေးတင်တယ်လို့ပြောပါတယ်မဲစင်းကိုလာကြည့်ဖို့ဘာကြောင့်အရေးကြီးသေးလဲဆိုတာနဲ့ပတ်သက်လို့မဲဆန္ဒရှင်မဆန်မိုင်နမွန်ကအဲမဲစင်းကိုလည်းလူတိုင်းကလာကြည့်တယ်။ဒါလို့နောက်ခုနမျိုးကြီးမပိုင်လဲပြန်မဲကမရှိမှ යි ။ပြန်ပြောပြီးမှပြန်လဲဖြစ်တဲ့လို့လည်းရတယ်အဲဒီနော်။အဲဒီနေ့တော့ကတော့ဒီလူလူတို့တက်တဲ့အမှန်အပြောင်းလဲကြီးတစ်ခုဖြစ်သွားနိုင်တဲ့အတွက်ကြောင့်မဲစင်းလာကြည့်ဖို့လည်းတိုက်တွန်းနေပါတော့။ဒီမှာတစ်ခါတော့လာကြည့်ဖြစ်တယ်။အဲနာမည်စင်းပါတယ်ဒါမှအခုအမညီမတို့ကတိုင်းရင်းသားတယောက်နေဆိုတော့တိုင်းရင်းသားဘက်မှလည်းမေးပေးချင်တယ်။အဲကြောင့်တိုင်းရင်းသားနာမည်စင်းကတော့ဒီနေ့ဒီလမှာပဲเนาะတိုင်းရင်းသားနာမည်စင်းကဒီလမှာပဲပြန်ကပ်ပေးရအောင်ပေါ့ဒီနေ့မှာလာကြည့်ဖြစ်တာဖြစ်တယ်အခုဒီမဲစင်းမပါဘူးမပါခဲ့ဘူးဆိုတော့မှပြန်မဲကမရှိဘူးเนาะအတီးတန့်ပြောမှပြန်နာမည်စင်းထည့်ပေးဖို့လဲစဉ်းစားကြတာမြစ်ကြီးနားမြို့ပေါ်ရက်ွက်ကြီးတွေဖြစ်တဲ့တက်ကုန်းမှာတော့မဲထည့်ခွင့်ရှိသူ1090ရှိတယ်လို့ရန်ပူရက်ွက်မှာတော့3000ကျော်ရှိတယ်လို့သိရပါတယ်ကချင်ပြည်နယ်မြစ်ကြီးနားခရင်တစ်ခုလုံးမှာတော့မဲထည့်ခွင့်ရှိသူ36,432ယောက်ရှိပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုမီရှိဂန်ပြည်နယ်အစိုးရကိုဖြုတ်ချပြီးပြည်နယ်ဥချိုယူမှုဂရက်ချန်ဝစ်မာကိုပြန်ပေးဆွဲဖို့အစီအစဉ်ကိုဖျက်ဆီးနိုင်ခဲ့တယ်လို့ FBI ကပြောပါတယ်လူ6ဦးကိုဖမ်းဆီးထားပြီးအပြစ်ရှိကြောင်းတွေ့ရတယ်ဆိုရင်သူတို့တွေဟာထောင်နဲ့တသက်တရွန်းကြခံရနိုင်တယ်လို့လည်းဆိုပါတယ်ဒါအပြင်မီရှိဂန်မှာရှိတဲ့စစ်သွေးကြွအုပ်စုနှစ်ခုကအဖွဲ့ဝင်73ဦးကိုလည်းပြန်ပေးမှုနဲ့ဆက်ဆက်တယ်ဆိုပြီးအမေရိကန်တာဝန်ရှိသူတွေကတရားစွဲဆိုထားပါတယ်အားလိုက်မှာ Mrs. Wade Margo သူ့အိမ်ကနေပြန်ပြေးဆွဲပြီးလူမသိသူမသိနေရာတစ်ခုမှာထိန်းသိမ်းထားဖို့စီစဉ်တာဖြစ်တယ်လို့ FBI ကပြောပါတယ်မီရှိဂန်ပြည်နယ်တရားဥပဒေစိုးမိုးရေးအရာရှိ Andrew Boschka Last night the FBI and Michigan State Police arrested 6 individuals မနေ့ညက FBI နဲ့မီရှိဂန်ပြည်နယ်ရဲ့တပ်ဖွဲ့ကလူ6ဦးကိုဖမ်းဆီးလိုက်ပါတယ်သူတို့ကိုမီရှိဂန်ပြည်နယ်အုပ်ချုပ်ရေးမှူး Crash Whitmore ကိုပြန်ပြေးဆွဲဖို့ကြိုးပမ်းမှုနဲ့တရားစွဲဆိုထားပါတယ်နိုဝင်ဘာယူကောက်ပွဲမတိုင်မီမှာသူတို့ခြောက်ကအားလိုက်ရခီးထွက်တဲ့အုတ်ချွေးရည်မှုကိုသူ့နေအိမ်မှာပြန်ပေးဆွဲဖို့စီစဉ်ထားပါတယ်လို့သူကပြောသွားတာပါဒီစီစဉ်မှာပါဝင်ဖို့ဒေသခံတွေကိုစီယုံတင်းတင်းတာတွေရှိတယ်လို့လည်းဆိုပါတယ်အဖွဲ့ထဲမှာပါဝင်တဲ့သူတွေကလည်းလက်ရှိအုတ်ချွေးရည်မှုကိုတတ်ဖို့အတွက်ဆွေးနွေးတာတွေရှိနေတယ်လို့လည်းဆိုပါတယ်ခင်ဗျာအောက်တိုဘာ15ရက်နေ့ရုပ်တံကနေပြုလုပ်မဲ့တမ်မရာလောင်ဂျိုးဘိုက်တန်ရဲ့ရွေးကောက်ပွဲစကားစစ်ထိုးပွဲမှာပါဝင်မှာမဟုတ်ဘူးလို့တမ်မရာထရန့်ကပြောပါတယ်Mr. Trump ကကိုရိုနာကူးစက်ခံရတဲ့အတွက်စီစဉ်သူတွေကမျက်နှာချင်းဆိုင်မဟုတ်ပဲတယောက်တနေရာစီကနေလုံးမဲ့စကားစစ်ထိုးပွဲကိုကျင်းပဖို့ရွေးချယ်ခဲ့တာကလက်သင့်ခံနိုင်စရာမရှိပဲအချိန်ဖြုန်းနေတာဖြစ်ပြီး Mr. Biden ကိုကာကွယ်ပြုဖို့လှုံ့ဆော်လာလို့သူကပြောပါလိမ့်။စကားစစ်ထိုးပွဲမှာသဘောပတိကသူပြောရတယ်ကိုစကားဖြတ်လိုက်မယ်လို့လဲတမနာထရန့်ကပြောပါလိမ့်။ဒါမဲ့မျက်နှာချင်းဆိုင်စကားစစ်ထိုးမယ်ဆိုရင်တော့လက်ခံမယ်လို့သူကဆိုပါလိမ့်။Mr. Trump စီယုံလုံရှာရေးဖွဲ့ကတော့ရွေးကောက်ပွဲအတွက်စီတန်းလေးလက်တာကိုဆောင်ရွက်မယ်လို့ပြောပါလိမ့်။ဒီကရက်အောက်တိုဘာ9ရက်နေ့ကဆင်းရဲကဆင်းလာပြီးတဲ့နောက်တမရထရန့်ကိုလူရှိမှမတွေ့ရတော့ပါဘူးကိုရိုနာဗိုင်းရပ်စ်ကူးစက်မှုတိုးလာတဲ့အတွက်ပြင်သစ်နိုင်ငံမှာပြင်းထန်တဲ့တားမြစ်ပိတ်ပင်ချက်တွေကိုမြို့အချို့မှာထပ်မံတိုးမြင့်လိုက်ပါတယ်လာမယ့်အောက်တိုဘာ10ရက်နေ့ကနေစပြီးလီယွန်လီယာဂျန်နိုဗာနဲ့စိန့်တစ်တီယန်မြို့တွေကိုပြင်သစ်တဲ့မာဆေးတို့လိုပဲအထူးလေးထားမယ့်ဇုန်ဖြစ်သတ်မှတ်လိုက်ပါတယ်ဂျမိုင်းဝန်ကြီးအိုလီဗီယာဝါဝင်ကတခြားမြို့တွေကလည်းဒီအခြေအနေကိုရောက်ဖို့ဒီကလာပြီလို့ပြောပါတယ်ပြင်သစ်မှာလည်းတရက်တဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုက18,000နီးပါးရှိခဲ့ပါတယ်ပြည်တိုင်မှာလည်းတရက်တဲ့ကူးစက်မှု9,500နီးပါးရှိခဲ့ပြီးကူးစက်မှုမြင့်တက်လာခဲ့ပါတယ်ရုရှားမှာလည်းတရက်တဲ့ကူးစက်မှု11,000ရှိခဲ့ပြီးကူးစက်မှုအမြင့်ဆုံးရောက်ရှိခဲ့ပါတယ်စပိန်နိုင်ငံမက်ဒရစ်ဒေသအကြီးအကဲအစ်ဘဲလ်ဒိုင်ရဲ့အေရုဆူကတရားရုံးကမက်ဒရစ်အစိပ်ပိုင်းတချို့နဲ့အနီးအနားကမြို့ကုမြို့ကိုလောက်ဒေါင်းချတာကိုရုတ်သိမ်းခဲ့ပေမဲ့ဒီနေရာကနေမှထွက်သွားဖို့ပြည်သူတွေကိုပန်ကြားလိုက်ပါတယ်စနေတနင်္ဂနွေရုံပတ်ရက်ဖြစ်ပေမဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုထိန်းချုပ်ဖို့တောက်ချနေကြရင်စီကံအသစ်တွေချမှတ်မှာဖြစ်တာကြောင့်ဒီနေရာကနေမထွက်ခွာသင့်ဘူးလို့သူကပြောပါတယ်။ဘိုးဆူရကလည်းသူပြောတာကိုသဘောတူထားပြီးဖြစ်တယ်လို့ဆိုပါတယ်။မက်ဒရစ်မြို့ကစပိန်မှာကိုရိုနာကူးစက်မှုအပြင်းထန်ဆုံးဖြစ်ပြီးစပိန်ကဥရောပမှာကိုရိုနာကူးစက်မှုအမြင့်ဆုံးလည်းဖြစ်ပါတယ်။အမေရိကန်ကဗျာဆီယာမာလူးဝစ်ဂလူးတ်ကိုနိုဘယ်ဆာပေးဆုကိုချီးမြှင့်လိုက်ပါတယ်။ဆွီဒစ်အကယ်ဒမီကကဗျာဆန်တဲ့သူ့ရဲ့အရေးအတာကိုချီးကျူးပြောဆိုခဲ့ပြီးဆုရှာတဲ့ဟာတာအမြင်ပြည့်နေတယ်လို့လည်းဆိုပါတယ်။ပထမဆုံးကဗျာစာအုပ်ကို1960ခုနှစ်လောက်ကထုတ်ဝေခဲ့ပြီး1980နဲ့90နောက်ပိုင်းမှာ The Triumph of Achilles နဲ့ The Why Iris ကဗျာစာစုတွေနဲ့သူကထင်ရှားလာခဲ့တာဖြစ်ပါတယ်။
သူရဲ့ကြံပြားကပုတ်ကွေးဆန်ပြီးပြပြသွားတဲ့ဆက်ဆံရေးအထူးကြံမှုနဲ့တည်ချင်းတရားအကြောင်းတွေကိုရေးဆက်ထားတာဖြစ်ပါလိမ့်။အားကစားကလေးမှာတော့ဒီကနေ့မနေ့ပိုင်းကကစားသွားတဲ့ယူရိုချေစစ်ပွဲတွေထဲမှာဟန်ဂေရီကဘူလ်ဂေးရီးယားကို3-2အိတ်စ်လန်ကရူမေးနီးယားကို2-2စကော့တလန်ကအစ္စရေးကိုပယ်နယ်တီမှာ5-3စလိုဗက်ကီးယားကအိုင်ယာလန်ကိုပယ်နယ်တီမှာ4-2နဲ့အသီးသီးအနိုင်ရရှိသွားပါလိမ့်။တခါအင်္ဂလန်နဲ့ဝေးလ်စ်တို့အခြေစမ်းပွဲမှာတော့အင်္ဂလန်က3-2မရှိနဲ့အနိုင်ရရှိသွားပါလိမ့်ခင်ဗျာ။